ဟုတ်ကဲ့မင်္ဂလာပါ Microsoft AZ တန်းကနေပြန်လည်ကြိုဆိုပါရစေဒီကနေ့ lesson အနေနဲ့ကျွန်တော်ပြောပြပေးချင်တာကတော့ AZ မှာအခြေခံသိထားရမယ် data entry 3မျိုး data entry 3မျိုးကကျွန်တော်တို့ထည့်လို့ရတဲ့ကဏ္ဍအမျိုးအစားစအမျိုးအစားလေးတွေရယ်ပြီးတော့နောက်တစ်ခုအနေနဲ့ number format လေးတွေကျွန်တော်တို့ထည့်လိုက်တဲ့တင်ရှာကဏ္ဍလေးတွေကိုဘယ်လိုပုံစံလေးတွေနဲ့ပြမယ်ဆိုတဲ့ခေါင်းလေးတွေကိုကျွန်တော်ဒီကနေ့ရှင်းပြပါမယ်အဲ့ဒီအတွက်ကျွန်တော်အခု XML file တစ်ခုကိုကျွန်တော် group ထဲမှာတင်ပေးထားမယ် okay အဲ့ဒီ file လေးကို download ဆွဲပြီးတော့ computer ထဲကိုထည့်ပြီးတော့ AZ ကနေဖွင့်ကြည့်ပြီးတော့ကျွန်တော်လုပ်တဲ့အတိုင်း လိုက်လုပ်ကြည့်ပါအဆင်မပြေတာ file ဖွင့်မရပါညာဖြစ်ရင်ကျွန်တော်မေးနိုင်ပါတယ် comment box မှာ okay အခုကျွန်တော်စေထားတဲ့ file လေးကိုဖွင့်လိုက်မယ် open တဲ့ကိုသွားပြီးတော့ this pc တဲ့ကိုနှိပ်တယ်ပြီးတော့အဲ့ထက်မှာကျွန်တော်စေထားတဲ့ file လေးကို open နှိပ်လိုက်တယ် okay အခုဒီ file လေးနဲ့ကျွန်တော် example လုပ်ပြီးပြောပြသွားပါမယ်ပြီးခဲ့တဲ့ lesson မှာဟောကကျွန်တော် quick access toolbar ကို customization လုပ်တာလေးတွေ ribbon လေးကို customization လုပ်တာလေးပြောခဲ့တယ် okay အဲ့ဒီကောင်ကလည်းကျွန်တော်တို့ general အနေနဲ့ရှေ့ခံအားဖြင့်တည်ထားရမယ့်အချက်လေးဖြစ်တယ် AZ တစ်ခုစလုံးပြီဆိုတာနဲ့အဲ့ဒီကောင်လေးတွေကိုမှတ်ထားမှာဖြစ်တယ်အခုဒီကနေ့လည်းကျွန်တော်တို့ Microsoft AZ မှာရှေ့ခံအားဖြင့်တည်ထားမယ်နောက်ထပ်ချက်လေးတွေ point လေးတွေကိုကျွန်တော်ပြောပြပေးပါမယ်အခုဒီမှာကျွန်တော် set တစ်ခုရှိတယ်ဒီ wordbook တစ်ခုရှိတယ်ဒီနေ့ကျွန်တော်ပြောပြပေးချင်တာကြောင့် data entry 3မျိုး AZ မှာထည့်လို့ရတဲ့ကဏ္ဍမျိုးစားတွေ okay ဘယ်လိုကဏ္ဍတွေထည့်လို့ရလဲဆိုရင်အခုကျွန်တော်ဒီမှာစာတစ်ခု example နဲ့ရိုက်လိုက်မယ် food လို့ရိုက်လိုက်တယ် okay ပြီးတော့သင်္ချာကဏ္ဍတစ်ခုရိုက်လိုက်မယ်1500ဒီမှာကြည့်ကြည့်မယ်ဆိုရင်ကျွန်တော်တို့အခု food လို့ရိုက်လိုက်တယ် keyboard ကနေ food လို့ရိုက်လိုက်တယ်ပြီးရင်သင်္ချာကဏ္ဍ1500လို့ရိုက်လိုက်တယ်ကျွန်တော်တို့စာလေးထည့်တဲ့ပုံကကြည့်ကြည့်မှာ AZ set တစ်ခွက်ထဲမှာကို food ဆိုတဲ့ကောင်လေးကဘယ်ဘက်မှာသွားကတ်လဲ okay 1500ဆိုတဲ့စာကကြတော့ညာဘက်မှာသွားကတ်တယ်ဒါကျွန်တော်တို့ဘာ alignment မှမလုပ်ဘူးဒီကောင်ကိုဒီ cell ကိုဘာမှမပြင်နိုင်ဘူး cell တစ်ခွက်ထဲမှာပဲရိုက်တယ် enter ခောက်တယ်ဒါပဲနှိပ်လိုက်တယ်ဒါကိုဟိုဘက်ဒီဘက်နှစ်ဖက်ဖြစ်သွားတယ်ဘာကြောင့်ဖြစ်လဲဆိုရင်ဒါ AZ ရဲ့ data entry နှစ်မျိုးတည်းဖြစ်နေတယ်အပေါ်က data ကြတော့ကျွန်တော်တို့က test data လို့ခေါ်ပြီးတော့ဥမာကျွန်တော်တို့ကစာကဏ္ဍတွေစာတွေတန်ဖိုးတွေရိုက်တာဥမာမေလဂျွန်လအဲ့လိုမျိုးရလိုက်တဲ့စာတွေကိုကြတော့ဒီကောင်က test data အနေနဲ့ AZ ကဘယ်ဘက်မှာသွားကပ်ပြီးတယ်အောက်က1500ကိုကြတော့ကျွန်တော်က numeric data လို့ခေါ်တယ် numeric data ဆိုတော့ကျွန်တော်သင်္ချာကဏ္ဍတန်ဖိုးတွေကိုဘာကဏ္ဍတန်ဖိုးရိုက် AZ ကအမြဲတမ်းညာဘက်မှာကပ်ပြီးတယ်အဲ့ဒီတော့ကျွန်တော်တို့က data ထည့်မယ်ဆိုရင်ညာဘက်မှာထည့်မဲ့ကောင်တွေကအမြဲတမ်း test file အနေနဲ့ရှိနေမှာသူ့ calculation လုပ်လို့မရဘူးကျွန်တော်ဒီကောင်တွေကို formula လည်းထည့်သုံးလို့မရဘူး okay formula လည်းထည့်သုံးလို့ရတဲ့ကောင်တွေကအခုလိုညာဘက်မှာကတ်နေတဲ့ကောင်တွေကိုပဲ formula ထဲထည့်သုံးလို့ရမှာ okay နောက်တစ်ခု data entry ကကြတော့ဘာလဲဆိုရင်သူက formula okay AZ ရဲ့အဓိကအကောင်ဖြစ်တဲ့ formula format ကကြောကျွန်တော်တို့အခု basic ကြတဲ့အပေါင်းလေးပဲကျွန်တော်ပြောပြမယ်ညီမြချင်းရလိုက်မယ် Microsoft AZ မှာအခု beginner ကနေပြီးတော့ advanced တီမှာဘယ် formula သုံး okay ဘယ် equation သုံးဘယ် function သုံးညီမြချင်းနဲ့ပဲစရမှာ okay အဲ့တော့ကျွန်တော်ညီမြချင်းကိုစားရဲလိုက်တယ်ဆိုတာနဲ့အပေါ်လေးကိုတစ်ချက်ကြည့်ကြည့်မယ်ဒီအပေါ်က ribbon လေးတွေမှာအကုန်လုံးမှိန်သွားပြီ okay ribbon မှာကြည့်တစ်ခုချင်းစီလိုက်ကြည့်တစ်ခုမှအကုန်နီးပါးမှိန်သွားပြီအဲ့ထဲမှာဖွင့်လို့ရတဲ့လင်းနေတဲ့ကောင်လေးကဘာကောင်လေးလဲဆိုရင်ကျွန်တော်တို့ဒီ Microsoft AZ မှာရှိတဲ့ function လေးတွေ formula လေးတွေရှိနေတဲ့ကောင်လေးတွေ okay အဲ့ဒီကောင်လေးနဲ့ပဲကျွန်တော်တို့က function လေး formula လေးသုံးသွားမှာအခုကျွန်တော် basic ကြတဲ့အပေါင်းလေးကိုပဲကျွန်တော်ပြောပြမယ် okay အဲ့တော့ကျွန်တော် function မသုံးသေးဘူး keyboard ကနေပဲ plus sign သုံးပြီးရှင်းပြမယ် okay ကျွန်တော်ဒီမှာရှိတဲ့ကဏ္ဍနှစ်ခုပေါင်းမယ်2000ခွဲဆိုတဲ့ကောင်ကိုပေါင်းမယ်ညီမြချင်းနဲ့နှိပ်တယ်ညီမြချင်းနဲ့နှိပ်ပြီးတော့ကျွန်တော်အခု1000ရလိုက်တယ်ပြီးရင် keyboard ကနေ plus sign နဲ့ရိုက်တယ် okay ပြီးတော့900 okay ကျွန်တော်ညီမြချင်း1000 plus 900ရပြီးအပေါင်းနှိပ်လိုက်မယ်ညီမြချင်း enter နှိပ်လိုက်ပဲဆိုတာနဲ့1500ဖြစ်သွားတယ်ဒါကကျွန်တော်တို့ AZ ရဲ့ formula ဆိုတဲ့ format okay ဒါကြောင့် numeric data ဒါ formula data ဒီကောင်က test data okay ဒီ formula data မှာဆိုရင် AZ ကဘာရှိသေးလဲဆိုတော့အခုကျွန်တော်တို့ဒီကောင်ကိုထောက်လိုက်တယ်အဖြေက1500လို့မြင်ရတယ်ဒါပေမဲ့အပေါ်မှာကျွန်တော်အပေါ်မှာပြောခဲ့တဲ့ဒီ formula ဘားထဲမှာဆိုရင်ဘာလို့ပေါ်နေလဲဆိုကျွန်တော်တို့ရေးခဲ့တဲ့ formula ရဲ့ outline ပေါ်နေတယ် equation sorry ညီမြချင်း1000 plus 900ဆိုပြီးတော့ပေါ်နေတယ်ဒါကျွန်တော်တို့ထည့်ခဲ့တဲ့ formula မှန်ကြောင်းဒီကနေသွားစစ်လို့ရတယ်။အော်ဒါမှမဟုတ်
ဒီ1500ကို double click နှိပ်လိုက် double click နှိပ်လိုက်တာနဲ့ကျွန်တော်ရေးကားတဲ့စာကိုပြန်ပေါ်လာတယ် okay ဒါ AZ ရဲ့ format 3ခု okay numeric data ကိုမှ format 3ခုတည်းမှာနောက်တစ်ခုမှတ်ရမယ်တစ်ခုရှိတယ်အဲ့ဒီကောင်ကကြတော့ကျွန်တော်တို့ဒီအပေါ်က home tab ထဲမှာရှိတဲ့ okay home tab ထဲမှာရှိတဲ့ကျွန်တော်တို့ဒီ number ဆိုတဲ့ group ကိုတစ်ချက်ကြည့်ကြည့်မယ် okay ကျွန်တော်တို့ထည့်လိုက်တာက numeric data ဒီကောင်လေးကိုကျွန်တော်အခုပြန်ပြင်ပြမယ်ဒီမှာကျွန်တော်1000ဆိုတဲ့ကဏ္ဍတစ်ခုရိုက်လိုက်မယ် okay 1000မှဒါ numeric data တန်ဖိုးဖြစ်တဲ့အတွက်ညာဘက်မှာသွားကတ်တယ်အဲ့ဒီကောင်လေးကိုကျွန်တော်တို့အပေါ်မှာရှိတဲ့ဒီ number ဆိုတဲ့ကောင်လေး okay အဲ့ဒီကောင်လေးထဲမှာရှိတဲ့ဒီ down arrow လေးကိုတစ်ချက်နှိပ်လိုက်မယ် okay ဒီကောင်လေးကကြတော့အခုကျွန်တော်တို့ထည့်လိုက်တဲ့ဒီ1000ဆိုတဲ့ numeric data လေးကိုဘာအနေနဲ့မြင်ကျင်တာတော့ဟိုမှာကိုက1000ကိုဒသမရင်းနဲ့မြင်ကျင်တာလားဟိုမှာပတ်စံအနေနဲ့နေကျင်တာလားဆိုရင်ဒီထဲမှာကျွန်တော်က edit လုပ်ရတာအခုအရှိခံအားဖြင့်ကျွန်တော်ပြပြပေးချင်တာကြတော့ဒီ1000ဆိုတဲ့ကောင်လေးကိုကျွန်တော်ကဒသမတိုးကျင်တယ်ဒသမထည့်ကျင်တယ်ဆိုရင်ဒီအပေါ်မှာရှိတဲ့ number ဆိုတဲ့ panel လေးတွေကပဲဒီမှာကျွန်တော်တို့ဒသမလေးနဲ့ increase decimal decrease decimal ဆိုပြီးတော့ရှိတယ်အဲ့ဒီကောင်လေးတစ်ချက်နှိပ်ကြည့်ပဲဆိုရင်ဒသမတစ်လုံးတိုးလာမယ်နှလုံးတိုးလာမယ်ပြန်ရော့ခြင်းဒီဘက်ညာဘက်ကိုပြတယ်မြားလေးကိုနှိပ်လိုက်ပြန်ရော့သွားမယ် okay ဒါကျွန်တော် number formatting လို့ခေါ်တယ် numeric data တွေကိုပဲဒီကောင်လေးသုံးလို့ရတယ်ဒါကိုကျွန်တော်တို့ကဒေါ်လာဆိုင်းထည့်ခြင်းနဲ့ဆိုရင်လည်းရတယ်ဒီမှာဒေါ်လာဆိုင်းလေးထည့်လိုက်မယ် okay ဒါဆိုရင်ဒေါ်လာ1000ဆိုဖြစ်သွားတယ်အဲ့ဒါကိုမှနောက်ကဒသမကိုရှော့ခြင်းနဲ့ဆိုရင်ဒီကောင်လေးကိုနှိပ်ဒသမရှော့သွားမယ်အဲ့လိုပဲကျွန်တော်တို့ရေးထားတဲ့1000ကိုပဲ percentage အနေနဲ့ကြည့်ခြင်းနဲ့ဆိုလည်းရတယ် percentage ထည့်တာနဲ့100နဲ့ auto မြောက်ပြီးသားဖြစ်သွားတယ် okay ဒါ number formatting အဲ့ထဲမှာနောက်ထပ်ကျွန်တော်တို့ပြင်လို့ရတဲ့ formatting တွေအများကြီးရှိတယ်အခုပြောချင်တာအဓိကပြောချင်တာကကျွန်တော်ဒီ date format ဆိုတဲ့ကောင်လေးပါ okay date format ကလည်းကျွန်တော်တို့ numeric data မှာ data entry တစ်မျိုးနဲ့လည်းယူဆလို့ရတယ် okay အခုဒီမှာရေးထားတဲ့1500 numeric data ကျွန်တော်တို့ဒီမှာ January JAN လို့ပဲရေးထားတယ်အဲ့ဒီ JAN လေးကိုကျွန်တော်အခု space လေးရှာပြီးတော့7လို့ရိုက်လိုက်မယ်ပြီးရင် enter နေကြည့်လိုက်မယ်ဘာပြောင်းလဲတော့တစ်ချက်ကြည့်ကြည့်ရှားလိုက်တာ JAN ရိုက်တယ် okay ဒီမှာပြန်ပြမယ် JAN ရိုက်တယ်ပြီးတော့ space ရိုက်တယ်ပြီးတော့7ခွန်လို့ရိုက်လိုက်တယ်ပြီးရင် enter နေလိုက်တယ်ပြောင်းသွားတယ် automatic 7 Jan ဆိုပြီးတော့ okay ဒါကျွန်တော်တို့ AZ ရဲ့အတားချက်ပါ AZ မှာ date format တစ်ခုကြတော့ AZ ကနည်းနည်းပို့ဆင်ပြေတယ်ကျွန်တော် date တွေပါတွေကိုအရှေ့ကောက်လိုက်ရိုက်စရာမလိုဘူးဥပမာကျွန်တော်တို့က date တွေဟိုမှာ setting မှာဘယ်လောက်ပါညာအရှေ့ကောက်လိုချင်တယ်ဆိုလည်းပြောင်းလို့ရတယ်ဒီလိုအတူကောက်လိုချင်တယ်ပြောင်းလို့ရတယ်ကျွန်တော်ရိုက်တာ JAN 7ရလိုက်တယ်ဒါကို AZ က date အနေနဲ့ auto သတ်မှတ်သွားတယ်2020မှာရှိနေတာဖြစ်တဲ့အတွက်2020လို့တစ်ခါလေးနှစ်ပါထည့်ရေးသွားတယ် okay ဒါကိုကျွန်တော်တို့က edit လုပ်လို့ရတယ်ဒီ format လေးတွေကိုအခုကျွန်တော်တို့ဒီမှာမြင်နေရတာ J7-Jan လို့မြင်နေရတယ်เนาะကျွန်တော် print ထုတ်ရင်လည်းတကယ်လို့ print ထုတ်လို့တခြားလူတွေပေးမယ်ပါညာဆိုလေဒီပုံစံလေးပဲမြင်ရမှာ okay ဒါကိုကျွန်တော်တို့က edit လုပ်လို့ရတယ်ဘယ်လို edit လုပ်မလဲဆိုရင်အဲ့ဒီကောင်လေးကို number formatting လို့ခေါ်တယ်အခုနဒီ1000လေးကိုပြောပြခဲ့တယ်လို့ပဲသူ့ edit လုပ်မယ်ဆိုရင်အဲ့ဒီ set quad တွေကိုထောက်ပြီးကျွန်တော်တို့ဒီ number format ထဲမှာရှိတဲ့ down arrow ကိုတစ်ချက်နှိပ် okay down arrow ကိုတစ်ချက်နှိပ်လိုက်ပြီဆိုရင်ဒီမှာဘာပါလာမလဲဆိုရင်ကျွန်တော်တို့က menu တစ်ခုကြာလာမယ်အဲ့ဒီ menu ထဲမှာကျွန်တော်တို့ကြည့်ရမှာအခု date ကိုကြည့်မှာဖြစ်တဲ့အတွက် date format ထဲကိုသွားမယ် okay date ကိုတစ်ချက်နှိပ်လိုက် okay ဒီထဲမှာ option တွေအများကြီးပါတယ်ကျွန်တော်တို့ရေးထဲတဲ့ okay 17-2020ကိုဘယ်လိုမြင်ကျင်တာတုံးဆိုပြီးဒီမှာရှိတယ်အဲ့လို Tuesday January 7 2020နဲ့မြင်ကျင်လားဒါမှမဟုတ်2020 0107ဆိုပြီးတော့ဒီလိုမြင်ကျင်တာကိုမြင်ကျင်တဲ့ပုံစံကိုဒီအောက်လေးမှာလိုက်ရွေးမယ်ဆိုရင်စင်မယ်အနေနဲ့ကျွန်တော်ရေးထားတဲ့တန်ဖိုး date တန်ဖိုးဒီပုံမှာကြည့်နိုင်တယ်ဒါကိုကျွန်တော်တို့လိုချင်တဲ့ date ပုံစံဟိုမှာကိုဌာနနဲ့သတ်မှတ်ထားတဲ့ date ပုံစံရပြီဆိုရင်ရွေးလိုက်ရွေးပြီး okay နေလိုက် okay ဒါဆိုရင်ဒီမှာကျွန်တော်ရွေးတဲ့ပုံစံဒီပုံစံလေးပေါ်သွားပြီအဲ့တော့ကျွန်တော် AZ မှာဆိုရင် number formatting နဲ့တည်ထားပြီဆိုရင်ကျွန်တော်တို့ date တွေကိုအရှည်လိုက်ကြီးလိုက်ရိုက်နေစရာမလိုတော့ဘူးဟိုမှာကိုအဆင်ပြေသလိုဒီလို dash down space အောင်ရှားစရာမလိုတော့ဘူး FEB7 လို့ရိုက်လိုက်တယ် enter နေလိုက်တယ် okay သူ့ဘာသာသူ date format တွေဝင်သွားတယ်ပြီးမှကျွန်တော်တို့ကကိုပြောင်းကျင်တဲ့ဟာကို select ပေးပြီးတော့ number format ထဲကိုသွားပြီးမှ date ထဲကနေမှကျွန်တော်တို့လိုချင်တဲ့ကောင်ကိုပြင်လိုက်လို့ရတယ် okay ဒါဆိုရင်
date format ပြင်တာလေးပါရမယ်လို့ထင်ပါတယ်ဒီ date လေးတွေကိုကျွန်တော် XML payment file လေးမှာဒီကောင်လေးတွေကိုခုနလို့ကျွန်တော်အတူကောင်လေးပဲရေးထားမယ်အဲ့ဒီကောင်လေးကိုကျွန်တော်ပြောခဲ့သလိုကဏ္ဍလေးနောက်ကရိုက်ထည့်ပြီးတော့ format လေးပြန်ပြောင်းကြည့်ပါ okay format ပြောင်းတဲ့နေရာမှာအခုနောက်မှာသူပေးထားတဲ့ option တွေကပဲကျွန်တော်တို့ကပြောင်းတာကျွန်တော်တို့ပြောင်းချင်တယ်လို့ live ပြောင်းလို့ရသေးတယ် okay ကျွန်တော်ပြောင်းချင်တယ်လို့ပြောင်းမယ်ဆိုရင်ဘယ်လိုပြောင်းမလဲဆိုရင်ဒီမှာရှိတဲ့ down arrow တစ်ချက်နှိပ်လိုက်ပဲအခုနောက်မှာကျွန်တော်တို့ကဒီ date ဆိုတဲ့ကောင်ထဲကိုသွားလိုက်တာเนาะ okay ဒီကောင်လေးကိုထောင်းမယ် down arrow date ထဲကိုသွားလိုက်တာဖြစ်တယ်ဒီထဲမှာပဲကျွန်တော်တို့ရှိတဲ့ဒီထဲမှာရှိတဲ့ကောင်လေးတွေကပဲကျွန်တော်တို့တစ်ခုခုရွေးလိုက်တယ်အခုကိုထားခြင်းတဲ့ပုံစံထားမယ်ဒီထဲအတိုင်းမထားအောင် okay အဲ့ဒါဘယ်ထဲသွားမလဲဆိုရင်ဒီ custom ဆိုတဲ့ကောင်ထဲကိုသွားမယ် custom ဆိုတဲ့ကောင်ထဲမှာကျွန်တော်တို့ဒီမှာစလုံးသုံးလုံးရှိရဲ့ M ရဲ့ D ရဲ့ Y ရဲ့ဆိုပြီးတော့ M ဆိုတာကျတော့ month D ဆိုတာ day Y ဆိုတာ year okay Y ဆိုတာနှစ် D ဆိုတာ day M ဆိုတာလကိုပြောတာ okay အဲ့ဒီမှာကျွန်တော်တို့ရိုက်မဲ့တန်ဖို့ M တစ်လုံးအပေါ်မှာရှိတဲ့ symbol လေးကိုတစ်ချက်ကြည့်ကြည့်မယ်နော်ကိုအောက်မှာရေးရင်းနဲ့ okay M တစ်လုံးရိုက်တာနဲ့အပေါ်မှာနှစ်လို့ပေါ်လာလေ M နှလုံးရိုက်ကြည့်02လို့ပေါ်တယ် okay ပြောချင်တာ तू ကလကိုတစ်လုံးနဲ့ပြမလားနှလုံးနဲ့ပြမလားဗျာကျွန်တော်တို့လက12လတိရှိတာဖြစ်တဲ့အတွက် M နှလုံးရိုက်လိုက်မယ်ပြီးတော့ဒီမှာ full stop ခံချင်တာ full stop လေးထားပြီးမှကျွန်တော်တို့က symbol နဲ့လိုချင်တယ်ဆိုရင် full stop လေးရိုက်လိုက်မယ်ပြီးတော့ D ကိုရိုက်မယ် D ဆိုတာ day D ကလည်း30ရက်တိရှိတာဖြစ်တဲ့အတွက်ဒီနှလုံးရိုက်လိုက်မယ်ပြီးမှ Y ကိုကြောက်ကျွန်တော်တို့ကနောက်က20ဆိုတဲ့ကောင်လေးနှလုံးကိုပဲလိုချင်တာဒါမှမဟုတ်၄လုံးလိုချင်တာ okay အဲကို Y လိုချင်တယ်လို့နှလုံးရိုက်ရင်ရိုက်၄လုံးရိုက်ရင်ရိုက် okay ဒါကျွန်တော်တို့ custom လိုက်ကိုရေးချင်တယ်လို့ date format ကိုပြောင်းပြီးရေးပေးတာရပြီဆိုကျွန်တော်တို့က okay ပေးလိုက် okay ပေးလိုက်ပြီဆိုရင်ဒီကောင်လေးကကျွန်တော်တို့ရေးခဲ့တယ်လို့ format လေးဖြစ်သွားပြီ okay အခုဒီ account လေးတို့အတူတူပဲဒီဘက်ဘေးမှာရှိတဲ့ကောင်လေးကိုလည်းတန်မိုးလေးလိုက်ပြောင်းကြည့်ပါ okay ကျွန်တော်တို့ကဏ္ဍကိုရှေ့မှာရိုက်နောက်မှာရိုက် AZ က auto date format ထဲဝင်ပေးသွားတာဖြစ်တယ် okay ဒီကောင်လေးတွေကိုဒီ XML file လေးကို down ပြီးတော့ဒီမှာရှိတဲ့ date format လေးတစ်ချက်ပြင်ကြည့်ပါ okay date format ပြီးသွားပြီဆိုရင်နောက်ထပ်အသုံးဝင်တဲ့ format တစ်ခုဘာ for လဲဆိုရင် currency format ကျွန်တော်တို့ပတ်စံဒီရဲ့ symbol လေးတွေထည့်တာပေါ့ okay အကောင်လေးထည့်တာကိုကျွန်တော်ထပ်ပြောပြရမယ်ဒီမှာရှိရကျွန်တော်တို့အခုကျွန်တော် XML အနေနဲ့ရိုက်ထားတဲ့ကဏ္ဍလေးတွေမှာကျွန်တော် symbol လေးထည့်မယ် EPC bill တို့ phone bill တို့ဆိုတဲ့ကောင်လေးတွေကို symbol လေးထည့်မယ် okay ဘယ်လိုထည့်မလဲဆိုရင်အခုန date format ထည့်တယ်လို့ပဲကိုထည့်ခြင်းနဲ့ cell quest ကိုထောက်တယ်ထောက်ပြီးတော့မှဒီဘက်ဘေးမှာရှိတဲ့ down arrow လေးကိုသွားထောက်တယ် okay ဒီမှာရှိတဲ့ number format ထဲမှာရှိတဲ့ down arrow လေးကိုထောက်တယ်ထောက်ပြီးတော့အဲ့ဒီထဲမှာ currency ဆိုတဲ့ကောင်ရှိတယ် okay currency ဆိုတဲ့ကောင်ကအခုသူ default အနေနဲ့ဝင်နေတာဘာကြီးလဲဆိုရင်ဒေါ်လာဝင်နေတာဒေါ်လာကကြတော့ကျွန်တော်တို့ဒေါ်လာအနေနဲ့သုံးမယ်ဆိုလဲဒေါ်လာ okay ပေးလိုက်ပြီဆိုရပြီဒါပေမဲ့ကျွန်တော်တို့ကအခုကမြန်မာနိုင်ငံအနေနဲ့ဆိုရင်ဒေါ်လာကိုထားမယ်ဒေါ်လာမသုံးသေးဘူးကျပ်အနေနဲ့ပဲသုံး okay ကျပ်ကိုကျွန်တော်တို့ကဒီ symbol ထဲမှာထည့်မယ်ဘယ်လိုထည့်မလဲဆိုရင်အခုဒီ symbol tab ထဲမှာဘေးမှာ down arrow လေးတစ်ချက်ရှိတယ်ဒီနားလေးမှာအကောင်လေးတစ်ချက်နှိပ်ပြီးဒီထဲမှာကျပ်ဆိုတဲ့ကောင်လေးပါမယ် okay အကောင်လေးကိုလိုက်ရှာကြည့် okay ဒီမှာ K ဘာမီဆိုပြီးပါတယ်ဒါကျွန်တော်တို့မြန်မာကျပ်လို့ပြောတာကျပ် currency ရဲ့ symbol ကိုပြောတာ okay ကျပ်ဘာမီကိုမှအခု symbol ထဲမှာကြည့်ကြည့်မယ်ဆိုရင်ကျွန်တော်တို့ထည့်လိုက်တဲ့တသိန်းနောက်မှာသူကဒသမနှလုံးပါနေတယ်ကျွန်တော်တို့မြန်မာပတ်စံမှာနောက်မှာ currency မှာပြားမပါတော့တာဖြစ်တဲ့အတွက်ဒသမမလိုတော့ဘူးအဲ့ဒီအတွက်ကျွန်တော်တို့ decimal place ဆိုတာနောက်ကဒသမအလုံးအရေးအတွက်ကိုပြောတာအဲ့တော့ကျွန်တော်ကဒသမမလိုတော့ဘူးဖြစ်တဲ့အတွက်ဒီကောင်လေးတန်ဖို့ကိုရှော့ချလိုက်မယ်0ထိပြီးရင် okay ပေးလိုက် okay ဒါဆိုကျွန်တော်တို့ဒီမှာ number format လေးကြက်အနေနဲ့ဝင်သွားပြီအဲ့လိုပဲအောက်ကကောင်လေးတွေပဲကျွန်တော်တို့တစ်ခုချင်းစီလိုက်ပြောင်းပါ currency တွေကိုသွားဒေါ်လာဆိုင်ပေးရ down arrow လို့နှိပ်ပြီးဒီထဲမှာရှိတဲ့ကျက်လေးတွေကိုရွေး okay ဒီထဲမှာ K Burmese ရွေး currency ကို0 pay okay ဒါကိုတစ်ခုချင်းစီဒီမှာရှိတဲ့ကောင်လေးတွေကို currency ကိုကျက်အနေနဲ့ထားလို့ရတယ်ဒါမှမဟုတ်ကိုအဆင်ပြေတဲ့ currency type လေးတွေထားကြည့်ထားပြီးတော့ဒီ number format တွေလိုက်ပြင်ကြည့်ဒီလေးတွေကိုလည်း date format တွေလှမ်းပြကြည့်အဆင်မပြေတာရှိရင်ပြန်မေးလို့ရတယ်
Okay နောက်ထပ်ဗာပြောမလဲဆိုရင်ဒီနေ့ဒီကျွန်တော်တို့ Excel workspace အတွင်းမှာဘယ်လိုဆဲတစ်ခုကနေတစ်ခုဘယ်လိုသွားမလဲဆိုတာလေဆဲ movement လေးအကြောင်းထပ်ပြောပြမယ် Okay ကျွန်တော်အခုဒီပုံစံ mouse နဲ့ light ထောက်ပြီးတော့ကိုရေးချင်တဲ့နေရာမှာအခုဒီနေရာမှာ1000ရေးမယ်အခုအောက်ကွက်မှာ1000ရေးမယ် Okay အဲ့လိုမျိုးကျွန်တော်တို့က mouse နဲ့ light ပြီးတော့လုပ်လို့လည်းရတယ်ဒါပေမဲ့နည်းနည်းကိုက keyboard တမှာပဲ keyboard ပဲကင်နေတဲ့လူက mouse ကိုသွားမကင်ချင်ဘူး keyboard ကနေမှတစ်ခါတည်းအကုန်လောက်သွားခြင်းနဲ့ဆိုလည်းရတယ် Okay အဲ့ဒီတော့ကျွန်တော် key လေးတစ်ချက်ပြောပြမယ် Okay ဒီမှာဆိုရင်1000ရိုက်လိုက်တယ်ဒီအောက်မှာရောက်မယ်ဆိုကျွန်တော်တို့ mouse ကနေ left click ကိုအောက်ဆဲကွက်မှာသွားထောက်လိုက်တယ်ပြီးမှ1000လို့ရိုက်လိုက်တယ်အဲ့လိုမှကျွန်တော်တို့ keyboard ကနေပဲတစ်ခါတည်းအောက်ဆဲကွက်ကိုသွားလို့ရတယ် Okay အခုပြန်ပြမယ်1000လို့ရိုက်လိုက်တယ်ပြီးတော့ရင် keyboard ကနေ enter ဆိုတဲ့ကောင်လေးတစ်ချက်ရိုက်လိုက်ဒါဆိုရင်ဆဲကွက်လေးကအောက်ရောက်သွားပြီအဲ့ဒီမှာကျွန်တော်တို့အောက်မှာကိုရေးချင်တဲ့ကဏ္ဍကိုရိုက်ပြီး enter ထပ်ခောက်လိုက်ရင်အောက်ဆဲကွက်တစ်ခွက်ကိုထပ်ရောက်သွားမယ်ပြီးထပ်ရိုက် enter ထပ်နှိပ်လိုက် Okay ဒါဆိုမှတ်ထားမှာ enter နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့က column အလိုက်အောက်ကိုဆင်းသွားတာကျွန်တော်တို့ကဒီ column မှာရိုက်နေတယ်ဆိုရင်အခုဒီ column မှာကျွန်တော်တို့ကစာရိုက်နေတာဖြစ်တဲ့အတွက်ဒီ column ကနေအောက်ကိုသူက enter ရိုက်ရင်ရိုက်သလောက်အောက်ကိုဆင်းသွားမယ်အဲ့လိုပဲကျွန်တော်တို့ကဘယ်ဘက် sorry ညာဘက်ကိုသွားခြင်းတယ်ဒီကနေ e ကိုသွားကြည့်လဲဆိုကျွန်တော်တို့က tab ခုံလိုက်မယ် Okay tab ဒီကနေ e ကိုသွားမယ်ဆိုရင် tab ခုံလိုက်မယ်အခု1000ပြန်ရိုက်မယ်အောက်မှာမရိုက်ရှင်တော့ဘူး Okay ညာဘက်မှာရိုက်ရှင်တယ် keyboard ကနေ tab key လေးကိုတစ်ချက်နှိပ်လိုက်အဲဆိုရင်ညာဘက်ကိုရောက်သွားပြီအဲ့ဒီမှာကိုရေးချင်တဲ့အကောင်လေး900ဆို900ရေးလိုက်ပြီးရင် tab ထပ်နှိပ်900 Okay ပြီးရင် tab ထပ်နှိပ်900ဒီ shortcut လေးကိုမှတ်ထားပါဒီ tab ရဲ့ enter လေးနှိပ်ပြီးတော့ကျွန်တော်တို့ Excel မှာတစ်ခါလေးကြာရင် data တွေအများများပြီးဆိုရင် data တွေတောက်လျှောက်ဖြည့်ရတာရှိတယ်အဲ့လိုအချိန်ဒီမျိုးမှာကျွန်တော်တို့ mouse ကိုမသုံးတော့ဘူး mouse သုံးပြီး mouse ကိုလိုက်လိုက်မယ်ဆိုရင်ကဏ္ဍရရတာအဆင်မပြေဘူးအဲ့ဒီတော့ကျွန်တော်တို့ကဥပမာ external keyboard နဲ့ သုံးတဲ့လူတွေဆိုလဲ number pad မှာ enter key ပါတယ် Okay အဲ့ဒီမှာပဲကျွန်တော်တို့ကဏ္ဍလေးတွေရိုက် enter နဲ့ကဏ္ဍရ enter နဲ့ပြီးအသုံးပြုလို့ရတယ်အဲ့လိုပဲကျွန်တော်တို့ tab နဲ့လည်းအသုံးပြုလို့ရတယ် tab ဆိုရင်ဘယ်ဘက်ညာဘက်ကိုသွားမယ်ဆိုတော့ tab လေးနဲ့သွားတယ်အောက်ကိုဆင်းမယ်ဆိုရင် enter လေးနဲ့သွားတယ်